မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ရုရှားမြန်မာဆက်ဆံရေးအပေါင်းလားအနှုတ်လားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ဟုတ်ကဲ့ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ရုရှားနိုင်ငံမှာပြုလုပ်ခဲ့တဲ့အရှေ့ပြားစီးပွားရေးဖိုရမ်ကိုတက်ရောက်ခဲ့တဲ့မြန်မာအာဏာသိမ်းစစ်ကောင်းဆောင်ဟာသမ္မတပူတင်နဲ့တွေ့ဆုံခွင့်ရရှိခဲ့ပါတယ်။အဲ့လိုတွေ့ရှိခွင့်ရတဲ့အချိန်မှာမြန်မာစစ်ကောင်းဆောင်ဟာသမ္မတပူတင်ကိုကမ္ဘာခေါင်းဆောင်ဆိုပြီးတော့သုံးနှုံပြီးတော့ချီးမွမ်းပြောဆိုသွားတာမျိုးတွေ့ရတယ်။ဒါအပြင်ဒီကမ္ဘာအရေးကိစ္စတွေမှာတမတ်ကြနဲ့ဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်ဆိုပြီးတော့လည်းချီးမွမ်းပြောဆိုသွားတာတွေ့ရပါတယ်။ဆိုတော့ဒီတွေ့ဆုံဆွေးနွေးမှုဟာဒီမြန်မာအတွက်တန်တမန်ရေးအမျက်ထွက်တဲ့ခီးစဉ်တစ်ခုလားပေါ့လေဘာကြောင့်လဲဆိုလို့ရှိရင်ယူကရိန်းနိုင်ငံကိုကျူးကျော်စစ်ဆင်နွှဲလိုက်တဲ့အတွက်ကြောင့်ကမ္ဘာဒီမိုကရေစီနိုင်ငံကြီးတွေကနေပြီးတော့ရုရှားနိုင်ငံပေါ်မှာဒီစီးပွားရေးနိုင်ငံရေးရပိတ်ဆို့ထားတာတွေရှိပါတယ်ဆိုတော့မြန်မာနိုင်ငံပေါ်မှာလည်းဒီလိုပါပဲဒီမိုကရေစီအစိုးရကိုအာဏာဖြုတ်ချပြီးတော့အာဏာယူခဲ့တဲ့အတွက်ကြောင့်ဒီစစ်ကောင်စီကိုနိုင်ငံတကာကစီးပွားရေးနိုင်ငံရေးပိတ်ဆို့ထားတာတွေရှိတယ်ဆိုတော့ဒါကြောင့်ဒီမေးခွန်းကိုမေးတာဖြစ်ပါတယ်ဒီပေါ်မှာဘယ်လိုမြင်လဲကွန်စောသုံးသက်ချက်သိချင်ပါတယ်ဟုတ်ကဲ့ကျွန်တော်ပြောချင်တာကတော့စစ်ကောင်စီကနိုင်ငံတကာမှာလူရအဝင်ခံဖို့အတွက်ချက်ကုတ်ချက်ခဲစ조사နေရတဲ့ကာလဖြစ်တယ်အဲ့ဒီကာလအာဏာသိမ်းတဲ့အချိန်ကစခဲ့တာဖြစ်တယ်သူကအထီးကျန်နေခဲ့တာဖြစ်တယ်ဒါပေမဲ့အခုသမ္မတပူတင်နဲ့Eastern Economic Forum မှာတွေ့ဆုံခွင့်ရခဲ့တာစစ်ကောင်စီအတွက်တန်တမာရေးရအမျက်ထွက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါပေမဲ့ကျွန်တော်တို့သုံးသပ်စရာတွေအများကြီးရှိတယ်နော်။ဘာကြောင့်လဲဆိုတော့အထီးကျန်နေတယ်လို့ပြောရဲကျွန်တော်တို့စစ်ကောင်စီကဒီ UN မှာဗီရိုအာနာကိုကင်ထားတဲ့ရုရှားလိုတစ်ချိန်ကကမ္ဘာအင်အားကြီးနိုင်ငံတစ်နိုင်ငံကိုချင်းကပ်ရတာအောက်ကနေဝင်ရတာ client state တစ်ခုအဖြစ်နဲ့လောက်ရတာအဆန်းတော့မဟုတ်ဘူးသူကလက်ရှိအခြေအနေကိုပြနေတာလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်နောက်တစ်ခုကျွန်တော်သိဖို့လိုတာအခုတွေ့ဆုံပွဲက G2G လို့ခေါ်တဲ့အစိုးရအချင်းချင်းတွေ့ဆုံပွဲမဟုတ်ဘူး forum တစ်ခုမှာတွေ့ဆုံခဲ့တာပဲဖြစ်တယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့သမ္မတပူတင်နဲ့စစ်ကောင်စီရဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လှိုင်တွေ့ဆုံပွဲကခေါင်းကြီးပိုင်းသတင်းဖြစ်နေတာကိုကျွန်တော်တွေ့ရတာပေါ့နော်ခုနကိုကျော်ကပြောသလိုပဲသမ္မတပူတင်ကိုတမတ်ရှိတဲ့ကောင်ဆောင်ကမ္ဘာကောင်ဆောင်ဖြစ်တဲ့မြန်မာဘက်ကနေပြီးတော့မြန်မာစစ်ကောင်စီဘက်ကနေပြီးတော့ပုံမြောက်ချီကျူးခေါ်ဆိုသွားတာကိုလည်းကျွန်တော်တွေ့ရတယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့တခုသတိမမေ့ဖို့လိုတာမြန်မာနိုင်ငံမှာကျင့်သုံးနေတဲ့မြန်မာနိုင်ငံခြားရေးမူဝါဒဆိုတာကျွန်တော်တို့ရှိပါတယ်အဲ့ဒါကတော့ active ဖြစ်တယ်ပြီးတော့ independent ဖြစ်တယ်ပေါ့နော်တက်ကြွပြီးတော့လွတ်လပ်တဲ့နိုင်ငံခြားရေးမူဝါဒလို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့အဲ့ဒီမူဝါဒကိုအာဏာသိမ်းခဲ့တဲ့စစ်ဗိုလ်လက်ထက်မှာတော့ဒီလမ်းကနေသွေဖယ်သွားပြီလို့ကျွန်တော်တို့ပြောလို့ရတယ်ဒီစစ်ဗိုလ်လက်ထက်ကြတော့မှာပဲကျွန်တော်တို့ကပြည်ပအာကူပစယုံမဟုတ်ဘဲနဲ့ရုရှားအာကူပစယုံဘဝရောက်သွားတာကိုကျွန်တော်တို့တွေ့ရတယ်ပြန်ကြည့်မယ်ဆိုရင်ယူကရိန်းကိုကျူးကျော်တဲ့စစ်ပွဲကလေးကမြန်မာစစ်ကောင်စီဟာရုရှားရဲ့ကျူးကျော်စစ်ကိုအပြည့်အဝထောက်ခံခဲ့တာကိုတွေ့ရတယ်အဲ့ဒီအချိန်မှာတည်းကိုကကျွန်တော်တို့ရဲ့နိုင်ငံခြားရေးမူဝါဒ policy ကပြောင်းလဲသွားပြီဒီနေ့ဒီချိန်မှာရုရှားဘက်ကိုမြန်မာစစ်ကောင်စီကပြက်သားပြေးကပ်ရက်တည်တာကိုကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ဒါပေမဲ့တစ်ချိန်တည်းမှာပဲပြောမယ်ဆိုရင်စစ်ကောင်စီဥက္ကဋ္ဌကကမ္ဘာခေါင်းဆောင်လို့သုံးနှုံသွားတော့လဲပဲတကယ်တော့ဒီနေ့2021 2022ကိုပြန်ကြည့်မယ်ဆိုရင်ကမ္ဘာမှာစီးပွားရေးအင်အားအကြီးဆုံးနိုင်ငံပေါင်း20လောက်ထဲမှာထိပ်ဆုံးနိုင်ငံတစ်နိုင်ငံတော့တရုတ်နဲ့အမေရိကန်ပဲဖြစ်တာကိုကျွန်တော်တွေ့ရတယ်အဲ့နောက်မှာဂျာမနီရှိတယ်ဂျပန်ရှိတယ်တောင်ကိုရီးယားရှိတယ်အိန္ဒိယရှိတယ်အဲ့ဒီထဲမှာရုရှားနိုင်ငံကအထူးသဖြင့်ယူကရိန်းကိုကျူးကျော်ပြီးတဲ့နောက်ပိုင်းမှာတော့ရုရှားနိုင်ငံနံပါတ်17အဆင့်ထိကိုရောကျသွားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အခုလိုဆက်ဆံရေးအခြေအနေတွေကြောင့်ပေါ့လေဒီရုရှားစီကနေပြီးတော့မြန်မာအနေနဲ့ဒီစစ်ရေးနိုင်ငံရေးစီးပွားရေးအရအကူအညီတွေရရှိနိုင်မယ်လို့များယူဆလားပြီးတော့ဒီရုရှားအနေနဲ့ကရောမြန်မာကိုရေရှည်မိတ်ဖက်နိုင်ငံအဖြစ်ဒီဆက်ဆံနေတာလားဒါမှမဟုတ်သူ့ပွဲကိုတက်လာတဲ့အတွက်ကြောင့်ရေတူဆက်ဆံရေးတစ်ခုကိုပဲလှုပ်သလားပေါ့လေဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပေးပါအောင်ကွန်တော့အဲ့တော့ကျွန်တော်တို့သိရမှာကကျွန်တော်တို့နောက်နှစ်မှာဆိုရင်ရုရှားနဲ့မြန်မာရဲ့တန်တမာရေးဆက်ဆံမှုတည်ထောင်ခဲ့တာ85နှစ်ပြည့်ခဲ့ပြီဒါ
ဒါပေမဲ့အခုကျွန်တော်တို့ပြောနေတဲ့တွဲဆုံမှုဟာ G2G လို့ပြောလို့ရတယ် government to government အစိုးရချင်းတွဲဆုံတာမဟုတ်ဘဲနဲ့ဒီ forum တစ်ခုမှတွဲဆုံခဲ့တယ်ဆိုတာသတိပြုမိဖို့ကျွန်တော်လုပ်တယ်နံပါတ်2ကကျွန်တော်ပြောချင်တာကတော့ရုရှားရောမြန်မာရောဒီနေ့စိန်ခေါ်မှုတွေအများကြီးကိုကြုံတွေ့နေရတာဖြစ်တယ်မြန်မာအထီးကျန်နေတယ်အနောက်နိုင်ငံတွေရဲ့ sanction ကိုခံနေရတဲ့နိုင်ငံပိတ်ဆို့မှုတွေခံနေရတာဖြစ်တယ်ရုရှားကလည်းအလားတူပဲယူကရိန်းစစ်ပွဲယူကရိန်းကျူးကျော်မှုနောက်ပိုင်းမှာဆိုရင်အနောက်ကမ္ဘာရဲ့ပိတ်ဆို့မှုတန်းကိုအကြီးကျယ်ခံနေရတဲ့အချိန်ဖြစ်တယ်နှစ်နိုင်ငံစလုံးကအနုလက္ခဏာတွေကိုရင်ဆိုင်နေရတဲ့အချိန်ပဲဖြစ်တယ်ဒါဆိုရင်လွန်ခဲ့တဲ့လကကျွန်တော်တို့ဒီရုရှားနိုင်ငံသားရဲ့ဝန်ကြီးဆာဂေးလက်ဗရော့ကမြန်မာနိုင်ငံကိုခဏနှိမ့်ဝက်ခီးစဉ်လာခဲ့တာတွေ့ရတယ်အဲ့ခီးစဉ်ပြီးရင်သူကအာဆီယံစီဝေးသွားခဲ့တာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီခီးစဉ်ပြန်ကြည့်မယ်ဆိုထူးခြားတယ်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့9နှစ်အတွင်းမှာရုရှားနိုင်ငံသားရဲ့ဝန်ကြီးပထမဆုံးမြန်မာနိုင်ငံခီးစဉ်ဖြစ်တယ်9နှစ်အတွင်းမှာပထမဆုံးလာတာဖြစ်တယ်သဘောကတော့ရုရှားကမြန်မာကိုအရေးတယူပြုတ်တဲ့အရေးကြီးတဲ့မဟာဗျူဟာရဲ့အရေးကြီးတဲ့နိုင်ငံတစ်နိုင်ငံထဲမှာထည့်ထားခြင်းမရှိဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်ဒါပေမဲ့ယူကရိန်းစစ်ပွဲနောက်ပိုင်းမှာတော့ရုရှားရဲ့လေသံပြောင်းလာတယ်သူ့ရဲ့ချင်းကပ်တဲ့ပုံစံပြောင်းလာတော့ကျွန်တော်တွေ့ရမှာဖြစ်တယ်အာဆီယံအစည်းအဝေးကိုနှစ်တိုင်ညင်းပယ်ခံရတဲ့အဖိတ်မခံရတဲ့စစ်ကောင်စီကလည်းအဲ့အချိန်မှာရေငန်တုံးရေတွင်းနဲ့ကြတယ်လို့မျိုးဟလာဒီရုရှားနိုင်ငံသားဝန်ကြီးကိုကြိုဆိုခဲ့တယ်ဝမ်မနန္ဒာကြိုဆိုခဲ့တာတွေ့ရတယ်ဘာလို့တွေ့တယ်လဲဆိုတော့အရင်တော့ကျွန်တော်သုံးသပ်ခဲ့တာတွေပြန်ပြီးပြင်ရမယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့အရင်တော့ရုရှားမြန်မာဆက်ဆံရေးကိုကြီးတဲ့အခါတိုင်းမှာကျွန်တော်တို့ကစစ်တပ်ချင်းချင်းဆက်ဆံရေးရုရှားဘက်ကနေလက်နက်တွေဝယ်ဖို့training လုပ်ဖို့သင်တန်းယူဖို့ဆိုတဲ့ဟာတွေကိုပဲကျွန်တော်သုံးသပ်ခဲ့တာမျိုးကျွန်တော်တွေ့ရတယ်။ဒါပေမဲ့ရုရှားနိုင်ငံသားဝန်ကြီးခီးစဉ်နောက်ပိုင်းမှာဆိုရင်တော့ကျွန်တော်တို့တွေ့တာဒီထက်ပိုပြီးခြေပြန့်တဲ့ဆက်ဆံရေးကိုတိဆောက်ဖို့နိုင်ငံလုံးကကြိုးစားလာတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်မြန်မာကရုရှားစီကနေလက်လက်ကလက်နက်ဝယ်တဲ့နိုင်ငံတစ်ခုအဆင့်နဲ့မဟုတ်တော့ပဲတခြားကိစ္စတွေကိုပါတခြား area တွေကိုပါထည့်သွင်းစဉ်းစားလာတယ်ရုရှားဘက်ကလည်းစဉ်းစားလာတယ်ဆိုတော့တွေ့ရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ရုရှားကလည်းဒီယူကရိန်းစစ်ပွဲနောက်ပိုင်းမှာသူ့မှာဘေးကျနှံချက်စီးပွားရေးဘေးကျနှံချက်စိုက်လာတာတွေ့ရတယ်။ဒါကြောင့်အခုခီးစဉ်မှာဆိုရင်ရေနံရောင်းမဲ့ကိစ္စဗန်လုပ်ငန်းသိပ္ပံနဲ့နည်းပညာနျူကလ িয়ার ကိစ္စနောက်ဆုံးပိတ်ဆိုရင်သတင်းနဲ့ပြန်ကြားရေးပူးပေါင်းရေးကိစ္စတွေပြီးတော့ tourism ကိစ္စတွေယင်းနှိမ့်နှံမှုကိစ္စတွေလည်းပါဝင်လာတာကိုကျွန်တော်တွေ့ရပါတယ်ဖြစ်ပါတယ်အဲ့တော့ခုနကကိုကျော်ခမေးခဲ့တယ်လို့ပဲတကားတွေကတကယ်လက်တွေ့မှာဖြစ်နိုင်မလားမဖြစ်နိုင်ဘူးလားပေါ့နော်အဲ့ဒါတွေကတော့ကျွန်တော်ထင်တယ်ကျွန်တော်တို့အများကြီးစောင့်ကြည့်ရမယ်ဘာကြောင့်လဲဆိုတော့သမ္မတပူတင်ကိုယ်တိုင်ပြောသွားတာမြန်မာနဲ့ရုရှားကြားမှာရှိတဲ့စီးပွားရေးကုန်သွယ်ဆက်ဆံမှုကအနည်းငယ်ပဲရှိတယ်ဆိုတော့သူကထုတ်ဖော်ပြောကြားသွားတယ်သမ္မတပူတင်ကိုယ်တိုင်ကလည်းအဲ့ဒီ Q&A လို့ခေါ်တဲ့မေးခွန်းနဲ့အဖြေကဏ္ဍမှာဆိုရင်လည်းဒီ logistic ပြဿနာတွေရှိတယ်ဆိုတော့သူကထုတ်ဖော်ပြောကြားသွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့အထူးခြားဆုံးကပါလဲဆိုအဲ့ဒီ forum မှာပဲဒီကနေ့ရုရှားကလာပြီးတော့မြန်မာနိုင်ငံကို investment လို့ခေါ်တဲ့ယင်းနှိမ့်မြုပ်နှံမှုတွေလာမယ်ဆိုရင်အဲ့ဒီယင်းနှိမ့်မြုပ်နှံမှုတွေအတွက်ကိုမြန်မာဘက်ကဘလောက်အကာအကွယ်တွေပေးနိုင်မလဲဆိုတဲ့ကိစ္စမှာဒီစစ်ကောင်စီဥက္ကဋ္ဌပြန်ဖြေတာသူကဒါတွေနဲ့ပတ်သက်ပြီးတာဝန်ယူပါတယ်လို့ဖြေခဲ့တာဖြစ်တယ်ဒါတွေနဲ့ပတ်သက်ပြီးတော့ဥပဒေယင်းနှိမ့်မြုပ်နှံမှုဥပဒေတွေကဘလို့အကာအကွယ်ပေးမယ်ဆိုတာမျိုးသူကဖြေသွားနိုင်တာမျိုးကျွန်တော်တို့မတွေ့ရအောင်ဆိုတော့ဒီလိုမေးခွန်းတွေမေးတဲ့အချိန်မှာပဲမြန်မာနိုင်ငံမှာဟလာယင်းနှိမ့်မြုပ်နှံမှုတွေအထူးသဖြင့် telecommunication sector နဲ့ပတ်သက်ပြီးတော့ဟလာစစ်ကောင်စီနဲ့ပတ်သက်တဲ့ crony တွေမိသားစုဝင်တွေကနေပြီးတော့အပိုင်စီးနေတာတွေကျွန်တော်တွေ့နေရတဲ့ကာလလည်းဖြစ်တယ်အဲ့တော့ရုရှားကတကယ်တော့ဒီလိုမျိုးဒီသတင်းတွေကိုသိနေတဲ့investor တွေနိုင်ငံခြားကယင်းနှိမ့်မြုပ်နှံမဲ့သူတွေရုရှားအပါဝင်နေရဟောတကယ်ရောမြန်မာနိုင်ငံကိုလာမလားဆိုတာကကျွန်တော်ထင်တယ်အဲ့ဒါမေးခွန်းထုတ်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒါပေမဲ့ကျွန်တော်နားလည်ထားဖို့လိုတာကယူကရိန်းစစ်ပွဲကျူးကျော်ပြီးတဲ့နောက်ပိုင်းမှာတော့ရုရှားကအရှေ့တောင်အာရှနိုင်ငံတွေကိုကြီးတဲ့အခါမှာမြန်မာအပါအဝင်ဗီယက်နမ်ထိုင်းနိုင်ငံတွေကိုသူတို့ဒီနိုင်ငံငယ်တွေစီကနေပြီးသူတို့ပူးပေါင်းမှုတွေကုန်သွယ်မှုတွေလုပ်ချင်တယ်သူတို့ရဲ့ရိုင်နေတဲ့စီးပွားရေးကိုပြန်ပြီးတော့တက်မှတ်ဖို့ကြိုးစားနေတယ်ဆိုတာကိုကျွန်တော်နားလည်ဖို့လိုမယ်လို့ကျွန်တော်ထင်ပါတယ်ခုနကောင်စောပြောသွားသလိုအဲမှာပဲပေါ့လေဒီကိုယ်နိုင်ငံမှာကလည်းအခြေအနေကမကောင်းနေတဲ့ထဲဆိုပြီးတော့လာဒီစီးပွားရေးသုံးသက်သူတွေကပြောနေရလဲရှိပါတယ်အဲ့ဒါဘာလဲဆိုတော့လာဒီမှာသွားပြီးတော့ဒီဖိုရမ်မှာသွားပြီးတော့မြန်မာနိုင်ငံမှာစီးပွားရေးအရာလာရောက်ယင်းနှိမ့်မြုပ်နှံကြဖို့ဆိုပြီးတော့ဖိတ်ခေါ်သွားတာရှိတယ်တကယ်တမ်းကျတော့မြန်မာပြည်ရဲ့အခြေအနေကဒီစစ်ကောင်စီတက်လာတဲ့အခါကျမှပဲယင်းနှိမ့်မြုပ်နိုင်ငံတကာယင်းနှိမ့်မြုပ်နှံမှုတွေက
တစထွက်ကုန်တာအခုဆိုအရန်များနေပြီပေါ့လေစီးပွားရေးကအရန်ကိုထိခိုက်သွားတဲ့အခြေအနေလောက်ထိကိုဖြစ်နေတယ်ဆိုပြီးတော့ပြောနေတယ်သူပြောနေတာတွေနဲ့တလွဲတွေဖြစ်နေရပေါ့လေနောက်တစ်ခုကဆိုလို့ရှိရင်လည်းဟာဒီဒေါ်လာတွေကိစ္စပေါ့ဒီနိုင်ငံငယ်လေးတွေဟာလာဒီဒေါ်လာနဲ့ပတ်သက်ပြီးတော့အနိုင်ကျင့်ခံနေရတယ်ဆိုတော့ဒေါ်လာဈေးကွက်နဲ့ပတ်သက်အနိုင်ကျင့်ခံနေရတယ်ဆိုတာပြောတယ်ပေါ့ဒါကြောင့်လာဒီဒေါ်လာအစားဒီရုရှားငွေဖြစ်တဲ့ရူဘယ်လာအိန္ဒိယရူပီလာဒီနဲ့ဒီတရုတ်ယွမ်ငွေတွေကိုပြောင်းသုံးဖို့ဆိုပြီးတော့သူ့ရဲ့မိန့်ခွန်းမှာလည်းတိုက်တွန်းသွားတာပေါ့ဒီဟာနဲ့ပတ်သက်ပြီးတော့လည်းလာနိုင်ငံရေးသုံးသက်သူတွေစီးပွားရေးသုံးသက်သူတွေကနေပြီးတော့ဒီအရန်ကြီးကိုဒီဇက်ခုံပေါ်မှာလွဲနေတဲ့အလွဲဆိုပြီးတော့မှပဲပြောဆိုနေကြတာရှိတယ်ပေါ့လေအခု FDI လို့ခေါ်တဲ့ Foreign Direct Investment နိုင်ငံခြားယင်းနှိမ့်မြုပ်နှံမှုတွေရောနိုင်ငံခြားလာတဲ့စီးပွားရေးသမားတွေကိုသူကကြောက်လန့်အောင်လုပ်ခဲ့တယ်ပြီးတော့ဓမြတိုက်ခဲ့တယ်ပြီးတော့မောင်းထုတ်ခဲ့တယ်အဲ့လိုအခြေအနေမျိုးမှာတစ်ခါထပ်ပြီးတော့ဒီဒေါ်လာနဲ့ပတ်သက်ပြီးဘူလီလုပ်တယ်ဆိုတဲ့ကိစ္စကိုပြောတာပေါ့ပြန်စဉ်းစားကြည့်မယ်ဆိုတော့ဆန်းစုကြည်တို့အစောလက်ထက်တုန်းကလည်းဒီမိုကရေစီကိုဘူလီလုပ်တယ်ဆိုတဲ့စကားလုံးအသုံးလိုမျိုးသူတို့သုံးခဲ့တာတွေ့ရတယ်အခုလည်းဒေါ်လာကိုဘူလီလုပ်တယ်ဆိုတဲ့စကားလုံးအသုံးလုံးကိုအခုညံတိမ်နှုတ်တဲ့ဟာလာစစ်ဘိုတွေကသုံးတာမျိုးကျွန်တော်တွေ့ရတယ်ပေါ့လေနော်ဟုတ်ကဲ့အခုဒီအခြေအနေဆိုလို့ရှိရင်လက်ရှိမြန်မာနိုင်ငံအာဏာသိမ်းထားတဲ့အခြေအနေဆိုလို့ရှိရင်ပေါ့လေတကယ်တိုင်းပြည်တဲ့တိုင်းသူပြည်သားတွေကဒီစစ်ကောင်စီကိုလက်မခံဘူးနိုင်ငံတကာကလည်းလာဒီလိုဒီစစ်ကောင်စီကိုစစ်အာဏာရှင်ကိုလက်ခံလိုက်မှဆိုတာမျိုးသူတို့အရန်ကြောက်နေကြတယ်ပေါ့လေဒီလိုအခြေအနေမျိုးမှာရုရှားလိုနိုင်ငံမျိုးကလာရုရှားသမ္မတသူ့တွေ့တယ်ဆိုတော့ဒီအခြေအနေတွေကနေပြီးတော့လာဒီပြည်သူတွေကိုဘယ်လိုရိုက်ခတ်မှုတွေရှိလာမှလဲလာဒီစစ်ကောင်စီကိုစန့်ကျင်နေတဲ့အတိုက်ခံတွေရောဘယ်လိုရိုက်ခတ်မှုတွေရှိလာမှလဲဆိုတော့အတန်နေပေါ့နော်ကျွန်တော်တို့ကြားလာရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးလဲကွန်စော့အမြင်သိကြမှာလဲကျွန်တော်မြင်တာကတော့ကျွန်တော်တို့တခုမမေ့ဖို့ကတော့ရုရှားကတော့ UNSC လို့ခေါ်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီမှာသူ့မှာမေးပေးပန်ခွင့်ရှိတယ်အရင်ကာလတွေရောအခုကာလတွေမှာရောမြန်မာစစ်အစိုးရအဆက်မှာမြန်မာစစ်အစိုးရဘက်ကရည်တည်ခဲ့တာတွေတရုတ်နဲ့အတူရည်တည်ပေးခဲ့တာတွေမဲပေးခဲ့တာတွေရှိတယ်ဆိုတော့ကျွန်တော်မေးလို့မရဘူးပေါ့နော်နံပါတ်2ကတော့မြန်မာအတိုက်ခံတွေကလည်းပြန်ကြည့်မယ်ဆိုရင်ဒီနေ့ဒီချိန်မှာမြန်မာအတိုက်ခံတွေကအနောက်နိုင်ငံတွေအထူးသဖြင့် US ကအမေရိကရဲ့အားပေးထောက်ခံမှုကိုရထားတာဖြစ်တယ်ဒီနေ့ US နဲ့ Russia ကိုကြည့်မယ်ဆိုရင်လည်းဒီ Ukraine စစ်ပွဲမှာဆိုရင်အထူးသဖြင့် US ကနေပြီးတော့ America ကနေပြီးတော့ Russia ကိုအထူးသဖြင့်ဦးဆောင်ပြီးတော့ဒီ economic sanction လို့ခေါ်တဲ့စီးပွားရေးဒဏ်ခတ်ပိတ်ဆို့မှုတွေကိုအကြီးအကျယ်လုပ်နေတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဂျားထဲမှာပြန်ကြည့်မယ်ဆိုရင်ဘက်နှစ်ဘက်ပို့ပြီးတော့ကွာဟသွားတာတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါအပြင်ရုရှားကမြန်မာနိုင်ငံမှာဒီနှစ်ဖြစ်ပေါ်နေတဲ့လူခွင့်ချိုးဖောက်မှုတွေစစ်ရာဇဝတ်ကျူးလွန်မှုတွေတပ်ဖြတ်မှုတွေနဲ့ပတ်သက်ဘာမှဝေဖန်ပြောကြားခြင်းမရှိတာကိုကျွန်တော်တွေ့ရတယ်ဒါဟာလည်းစစ်ကောင်စီဥက္ကဋ္ဌအတွက်တက်တောင့်တက်တာဖြစ်เสียအဖြစ်ဆုံးဖြစ်ပါဒါကြောင့်လည်းသူကရုရှားကိုသူ့ရဲ့မဟာမိတ်သူ့ရဲ့အကိုကြီးဖြစ်နေသူကတတ်မှတ်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါကြောင့်လည်းစစ်ကောင်စီကရုရှားကိုမျက်စိကျတယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီပွဲမှာပြန်သုံးသပ်မယ်ဆိုရင်တော့စစ်ကောင်စီကတစ်ဖက်ကိုပြက်ပြက်တတပြည့်ရတာကိုတွေ့ရတယ်အမေရိကန်နဲ့အနောက်အုပ်စုကလည်းမြန်မာဒီမိုကရေစီလှုပ်ရှားသူတွေဘက်ကဆက်ပြီးထောက်ခံအားပေးနေတာကိုတွေ့ရတယ်ဒါပေမဲ့ရုရှားရဲ့မြန်မာပြည်မှာပို့ပြီးတော့ထဲဝင်ပါဝင်ပတ်သက်မှုတွေရှိလာခဲ့မယ်ဆိုရင်တော့အနောက်အုပ်စုအမေရိကန်ပါဝင်အနောက်အုပ်စုတွေရဲ့ပုံမအာရုံစိုက်မှုကိုမြန်မာခံမှာဖြစ်တယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်စစ်ကောင်ဆောင်ရဲ့ဒီရုရှားခီးစဉ်နဲ့ပတ်သက်ပြီးနိုင်ငံရေးသူတည်တည်ရဲ့သုံးသက်ချက်မှာလဲဟလာစစ်ကောင်ဆောင်ဟာမြန်မာနိုင်ငံထဲမှာလာဒီနိုင်ငံတကာရဲ့လာတန်တမာရေးရဒီဖဲ့ကျင်ခံရမှုဒီဘွဲ့နစ်နေတဲ့အချိန်မှာဒီကောက်ရုပ်တမြင်ပေါ့နောက်ဆုံးကောက်ရုပ်တမြင်ကိုဆွဲတဲ့ပုံစံအနေနဲ့ဒီနိုင်ငံရေးရပဲစူးစမ်းခဲ့တာရှိတယ်စီးပွားရေးအရဒီအလှမ်းဝေးတဲ့နိုင်ငံတနိုင်ငံနဲ့အလုပ်လုပ်ဖို့ဖြစ်နိုင်ခြေအရန်နဲတယ်ဆိုပြီးတော့သုံးသပ်နေကြတာရှိပါတယ်ဆိုတော့တစ်ဖက်မှာတကယ်တမ်းကျတော့မြန်မာကအရင်တော့တကယ်ကိုစီးပွားရေးအလုပ်လုပ်လာခဲ့တာတကယ်ဆိုရင်အနည်းဆုံးအင်အားကြီးနိုင်ငံတစ်ခုဖြစ်တဲ့တရုတ်နိုင်ငံပေါ့လေတရုတ်နိုင်ငံနဲ့စီးပွားရေးနိုင်ငံရေးကုလူဆက်ဆံမှုကအရန်နီးကပ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီရုရှားနဲ့ဒီစစ်ကောင်စီနဲ့အခုလိုဆက်ဆံရေးအခြေအနေတွေဟာဟလာဒီအိန္ဒိချင်းတရုတ်နိုင်ငံနဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးကြားမှာရိုက်ခတ်မှုတွေရှိလာနိုင်လားဒါနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ကွာကျွန်တော်ဒီနေ့ဘယ်အစိုးရပဲတက်တရုတ်ကတော့အဲ့ဒီအစိုးရကိုစစ်အစိုးရပဲဖြစ်ဖြစ်ဒီမိုကရေစီအစိုးရပဲတက်သူကတော့ပေါင်းတင်ဆက်ဆံသွားမှာပဲဖြစ်ပါတယ်ပြန်ကြည့်မယ်ဆိုရင်ကျွန်တော်1988အာဏာသိမ်းပြီးနောက်ပိုင်းမှာနာဝတနာဖ
စစ်ဆိုးတက်လာပြီးနောက်ပိုင်းမှာလဲအဲ့ဒီစစ်ဆိုးကိုကြားကန်ပေးခဲ့တာအကြီးအကျယ်ထောက်ခံပေးခဲ့တာကအိန္ဒိယနိုင်ငံတွေပဲဖြစ်တယ်အဲ့ဒီအိန္ဒိယနိုင်ငံတွေထဲမှာအဓိကနိုင်ငံတော့တရုတ်နိုင်ငံပဲဖြစ်တယ်ဆိုတော့ကျွန်တော်တို့မေးလို့မရဘူးပေါ့နော်ဆိုတော့ဒါပေမဲ့အခု2021အာဏာသိမ်းပြီးနောက်ပိုင်းမှာတော့မတူတဲ့အချက်ကပါလဲဆိုတော့တရုတ်စန့်ကျင်ရေးတွေပြည်တွင်းမှာအရန်ကိုမြင့်မားလာတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်အခုချိန်ထိတရုတ်ကစစ်ကောင်စီဥက္ကဋ္ဌကိုရောစစ်ကောင်စီကိုအကြီးအကျယ်တရားဝင်အတိမတ်ပြုတာတွေဖိတ်ကြားတာတွေပြုလုပ်ခြင်းမပြုတာတွေကျွန်တော်တွေ့ရတယ်တကယ်လို့ပြုလုပ်ခဲ့မယ်ဆိုရင်လဲတကယ်လို့များမရောက်နိုင်ကိုကျွန်တော်တို့တရုတ်ကနေပီကင်းကိုဖိတ်ခဲ့မယ်ဆိုရင်နောက်နေ့ဆိုရင်ကျွန်တော်မြန်မာပြည်တွင်းမှာရှိတဲ့တရုတ်ရဲ့အကျိုးစီးပွားတွေတရုတ်ရဲ့လုပ်ငန်းစီမံကိန်းလုပ်ငန်းတွေကအများကြီးချင်းချောက်ချင်းခံရမယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့တကယ်တော့ပြန်ကြည့်မယ်ဆိုရင်ပထဝီဝင်သဘောအရရောဆက်ဆက်မှုအရရော logistic အရရောကြည့်မယ်ဆိုရင်တရုတ်ကမြန်မာနိုင်ငံရဲ့ကုန်သွယ်စီးပွားဘက်ဖြစ်မဲ့တကယ်ဖြစ်ရမယ့်နိုင်ငံတစ်နိုင်ငံဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီချိန်မှာတော့တရုတ်အနေနဲ့ခေါင်းပြူမထွက်ရတဲ့အနေအထားရှိရလို့ကျွန်တော်သုံးသပ်လို့ရပါတယ်အခုစစ်ကောင်စီနဲ့ရုရှားရဲ့ဆက်ဆံရေးကိုလည်းတရုတ်ကစိတ်ဝင်စားစောင့်ကြည့်နေမယ်လို့ကျွန်တော်သုံးသပ်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က